နောက်လာထဲမှာကျင်းပမယ့်ဖိလစ်ပိုင်နိုင်ငံစီးကိန်းပြိုင်ပွဲမှာရွှေတစိမ့်တစ်ခုအနည်းဆုံးရဖို့အကောင်းဆုံးကြိုးစားပြင်ဆင်ထားတယ်လို့မြမလက်ရွေးစင်တိုက်ကွန်ဒိုနီးပြချုပ်ကပြောပါရယ်ပြည်ဖြိုးကျော်ကပြပို့ထားပါရယ်ခင်ဗျာအာဆီယံဒေသတွင်းမှာထိုင်းဖိလစ်ပိုင်နဲ့ဗီယက်နမ်နိုင်ငံတွေဟာတိုက်ကွန်ဒိုအားကစားအဆင့်တန်းမှာကမ္ဘာအဆင့်မီကစားသမားတွေကိုပိုင်ဆိုင်ထားကြပါတယ်။ဒါကြောင့်လာမယ့်ဖိလစ်ပိုင်မှာကျင်းပမယ့်စီးကိန်းပြိုင်ပွဲမှာတိုက်ကွန်ဒိုအကမှစုရနိုင်ခြေနေပါပေမဲ့တူးချင်းအတိုက်ပြိုင်ပွဲမှာတော့မြန်မာနိုင်ငံအနေနဲ့စုရနိုင်ခြေရှိတာကြောင့်လက်ရှိချိန်မှာအပြင်းအထန်လေ့ကျင့်နေတယ်လို့ဆိုပါတယ်။အတိုက်ရောက်တော့ရှင်းတယ်။ရဲရဲရမယ်ပြတ်ပါရမယ်တတိရှိရင်နိုင်မယ်ဆိုတဲ့စိတ်ဓာတ်နဲ့ကျွန်တော်ကစားသမားတွေကိုလည်းပြင်းပြင်းထန်ထန်လေ့ကျင့်ပြီးတော့ကျွန်တော်တို့ကစားသမားတွေအားလည်းဟိုပြောရင်တော့ဟိုအမှတ်မထားလို့မပြတ်သားရင်တော့ကျွန်တော်တို့ကရှုံးမှာပဲအဲ့တော့ကျွန်တော်တို့ကဒီမှာကျွန်တော်တို့ရဲ့စိတ်သက်တစ်ခုတည်းနဲ့ပေါ့နော်ပြပြသားသားကစားဖို့ရင်တော့ကျွန်တော်တို့အတွက်ကိုအချိုးပေးပြုလိုက်မယ်လို့ယုံကြည်ပြီးတော့ကျွန်တော်တို့ကတော့ဒီစူးစိတ်အနည်းဆုံးရွှေတစ်ခုတော့ဒီစီးကိန်းမှာတိုက်ယူမယ်လို့ဆိုတော့အလုံးကတန်လိမ့်တန်ချပြီးတော့ပြင်းပြင်းထန်ထန်လေ့ကျင့်နေညောင်မြူမှာဘောလုံးအားကစားပြီးရင်လူငယ်တွေအများဆုံးဝါသနာပါကြတဲ့တိုက်ကွန်ဒိုကိုခန့်ပညာအားကစားဟာလက်ရှိမှာအာဆီယံအဆင့်မှာတဖြည်းဖြည်းနှိမ့်ချလာနေပါတယ်။အရင်ကအာဆီယံအဆင့်9လောက်မှရှိနေတဲ့မြန်မာနိုင်ငံကလက်ရှိမှာအဆင့်9အထိကျဆင်းလာခဲ့တဲ့အဓိကအချက်ဟာပညာရေးနဲ့အားကစားကိုမချိတ်ဆက်နိုင်တာကြောင့်လို့ပြောပါတယ်။ကျွန်တော်နိုင်ငံမှာကစားနေကြတယ်ကစားသမားတိုင်းကသူတို့အရွယ်တွေရောက်လာတာနဲ့အမျှပညာရေးနဲ့ကျွန်တော်တို့နဲ့လွန်ဆွဲပြီးတော့ထိတ်တိုက်သွားတွေ့တဲ့အခါကျတော့ကျွန်တော်တို့အားကစားနေတယ်ကိုရှုံးတယ်အားကစားပညာရေးဘက်ကိုပဲပါအောင်အဲ့တော့ဒီကစားသမားတွေတိုင်းကကိုတန်းရောက်တာနဲ့မကစားတော့ဘူးကိုတန်း10တန်း10တန်းဖြစ်ပြီးတော့နှစ်နှစ်သုံးနှစ်တော့ပြတ်သွားတော့ဒီကစားသမားလည်းသူချန်ပီယံဖြစ်ခဲ့တော့ကပြန်လို့တော့ချန်ပီယံမဖြစ်နိုင်တော့မဖြစ်နိုင်တော့ဆိုတော့သူဒီလောကတော့ပြန်မလာတော့ဘူးအဲ့လိုတွေဖြစ်သွားပြီးတော့ကျွန်တော်နိုင်ငံမှာကစားသမားတွေရှားခြင်းဖြစ်တယ်မြန်မာနိုင်ငံမှာရှိတဲ့အားကစားသမားတွေဟာပညာရေးဘက်မှာအားနည်းလေးရှိတာကြောင့်အစိုးရအနေနဲ့အားကစားသမားတွေအတွက်ပညာရေးဆိုင်ရာမူဝါဒတွေချမှတ်ပေးဖို့လိုအပ်နေပဲလို့ဆိုပါတယ်။အားကစားပညာတွေကိုအသက်မွေးဝမ်းကြောင်းပညာဖြစ်သတ်မှတ်ပေးပြီးပညာရေးပိုင်းမှာထည့်သွင်းပေးနိုင်မှမြန်မာနိုင်ငံရဲ့အားကစားအဆင့်တန်းဟာပြန်လည်မြင့်တက်လာနိုင်တယ်လို့ဆိုပါတယ်။ကျွန်တော်ပြည့်ဖြိုးကျော်ပါခင်ဗျာ။